ပြည်သူလူထုကတရားဝင်ရွေးချယ်တင်မြှောက်ထားတဲ့အရသာအစိုးရကိုစစ်တပ်ကအာရမအာဏာသိမ်းယူပြီးလိုက်တဲ့နောက်တိုင်းနာလက်နက်ကိုင်စေဘွဲနဲ့ချုပ်ဆိုထားတဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ်NCA ဟာပြက်ပြဲသွားပြီလို့လက်နက်ကိုင်အဖွဲ့တွေကဆိုပါတယ်။ဒါပေမဲ့အပြစ်ရစေဘွဲတွေကချင်းမျိုးသားတပ်ဦးCNF ကလွှဲပြီးချန်တဲ့အဖွဲ့တွေဟာNCA လမ်းကြောင်းကိုဖတ်တ
ားနှမ်းပါသူတို့ဘာကြောင့်တန်းရလဲဆိုတာချင်းမိုင်မျိုးကိုလာပြီးတော့ကောင်းဆောင်လို့ရှင်းပြကျင်တယ်လို့ပြောပါတယ်ကျွန်တော်တို့ကအချင်းလေးရှုပ်ထွေးနေပါတယ်မလာပါနဲ့အောင်တားပါတယ်ထို့တူပဲသူတို့ဒီမှာပွားပြီးတော့သူတို့အကျိုးကြောင်းရှင်းပြကျင်တယ်လို့ပြောတဲ့အခါကျတော့ကျွန်တော်တို့အစုအဖွဲ့အနေနဲ့မဟုတ်ပဲနဲ့အဖွဲ့ချင်းပါနော်ကိုယ်အနေထားနဲ့ကိုအဖွဲ့ချင်းဆက်ဆံရေးရလည်းရှိတော့ bilateral သဘောတူချက်အတိုင်းဟောဘို့နော်လိုလားတဲ့အဖွဲ့တွေသွားပြီးတော့နားထောင်ကြပါကျွန်တော်တို့ဒီလိုဖွင့်ပြပါတော့သို့တော့ PPSD အစုအဖွဲ့ရဲ့မူကတော့လောလောဆယ်တဲ့အချိန်မှာနိုင်ငံရေးဆွေးနွေးပွဲတွေကိုတရားဝင်ကျင်းပဖို့အတွက်မဖြစ်နိုင်သေးဘူးယာယီဆိုတဲ့စကားသုံးပါတယ်ပြတ်ဆိုင်ထားဖို့လိုတယ်ဒါကြောင့်နိုင်ငံရေးဆွေးနွေးပွဲဒီຢາຢີຢາຊາຍຢາໄດ້ສຸດແດ່ຕົວຕັງແຮງຊຸນິບໍ່ອະສິນເນາະຊຸນິຫນາຍບໍ່ມາບໍ່ເຮົາບໍ່ອະຊາຈ້ອງຢາແດ່ຊາຫນີຫນາຍດຽວຊິດາແດ່ອະຊາລົບລາກາຍດາແດ່ໂຄວິດກາກໍຍີນະປະຕັດດາແດ່ເນາະຢູ່ຫຼູວ່າຈင်းຊາຍຢາອ່າຖောက်ປູຍາຊິບໍ່ໂຕແດ່ຫາແດ່ເອດີ້ໄຈສາມືດີມາບໍ່ເນາະຫນີຫນາຍຊຸນິລູລ້ານປ່ວຍມາແດ່ເນາະສິກອງດີຫາແດ່ລ້ານປ່ວຍຖ້າວ່າເນາະລູເບັກກະແດ່လမ်းပွင့်ပါလမ်းပွင့်လာပါအပြာလာနေနိုင်မှုတော့ရှိကြပါဒီ humanitarian ground မှာเนาะကျမကြီးအရှုတောင်းကနေပါအပါဝင်ပါဗျာအဲ့ဒါတွေတော့တွားနေတာရှိပါတယ်လို့နိုင်ငံကြီးသူနေပွဲအဆင့်ကိုတော့ရဆိုင်ယာယီရဆိုင်ထားပါတယ်လို့တင်ပြနေပါလက်ရှိမြန်မာနိုင်ငံအတွင်းမှာဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေအပြင်းထန်ဖြစ်နေတဲ့တစ်ချိန်တည်းမှာပဲအာဏာသိမ်းစစ်တပ်နဲ့ဆက်သွယ်အလုပ်လုပ်နေတယ်ဆိုပြီးအပြည့်ရဲ့လက်နက်ကင်အဖွဲ့တွေအပေါ်မှာဝေဖန်နေကြတာဖြစ်ပါတယ်။နိုင်ငံရဲ့နေချိုင်းနဲ့ကုလသမဂ္ဂမှုတွေ့ဆိုလို့ရှိရင်တတိချက်ကတော့ကျွန်တော်တို့တိုင်းရင်းသားတွေရဲ့အလိုလားတဲ့ဒီဖက်ဒရယ်ပြည်ထောင်စုတည်ဆောက်မှုဆိုတာကလည်းတူတဲအချင်းကကျွန်တော်တို့နိုင်ငံမှာကုလသမဂ္ဂကိုဒီမိုကရေစီလူသားရဲကလူ့ခွင့်ရေးတွေနော်တရားရှိဖို့လိုအပ်တယ်ဒီပြဿနာအခုမှာပတ်သက်တဲ့အစုအဖွဲ့အကုန်လုံးကနေပြီးတော့ပေါ့တယ်။အဲဒီငယ်ရှိတဲ့ဘယ်ချင်းပါဖို့လိုအပ်တယ်လို့မြင်ပါလား။ကျွန်တော်တို့ဆိုလိုတာကအခုလက်ရှိဒီမိုကရေစီအစုတို့ဘုံနော်အဲဒီဦးဆောင်တဲ့ဖြစ်ဖြစ်ကျွန်တော်တို့နေနိုင်ငံရေးပါတီကပဲပေါင်းရတဲ့အစုအဖွဲ့ရဲ့အခုကဒီနိုင်ငံပြည်ထောင်မှာပါဝင်နေတဲ့ဒီတမ်တော်ရဲ့တမ်တော်ရဲ့နောက်တစ်ခုကတော့ကျွန်တော်တို့ဒီတိုင်းဒေသကအဖွဲ့စီတိုင်းဒေသကိုစားပြီးတော့အစုအဖွဲ့သုံးပြုပဲဒီပြည်ထောင်တဲ့ခုကိုအတူတကတန်တူရပြစားနဲ့ပြည်သူဆွေးနွေးအဖြစ်ရှာရဖို့တော့အကောင်နီလန်းပဲလို့ကျွန်တော်အဲ့လိုခံအဲ့လိုလည်းမြင်တယ်တောင်းလည်းကျွန်တော်ကြိုးစားဆောင်ရမှာအပြစ်ရအဖွဲ့တွေဟာ NCA စာချုပ်အတိုင်းမဟုတ်တဲ့နိုင်ငံရေးဆွေးနွေးမှုအတိုင်းချင်းကပ်နေပေမဲ့ဒီလိုလှုပ်ဆောင်မှုဟာလည်းနိုင်ငံရေးအရာထိရောက်တဲ့ဆောင်ရွက်ချက်တွေရမှာမဟုတ်ဘူးလို့ချင်းမျိုးသားတက်ဦး CNF ရဲ့ပြောခွင့်ရသူဆက်လိုင်းထက်နေကထောက်ပြပါဗျာတကယ်လို့အဲ့ဒီလိုဆွေးနွေးပွဲကိုဖော်ဆောင်မယ်နိုင်ငံရေးဆွေးနွေးပွဲကိုလုပ်မယ်ဆိုရင်အပြစ်ခရရှိတဲ့လက်မှတ်ရေးထူထားတဲ့အဖွဲ့အစည်းနဲ့ဒီငင်းချင်းလုံငန်းစင်ကရပ်တန့်သွားပြီလုံဝအရပ်တန့်သွားပြီဆိုပြီးတော့ကြေညာချက်ထူထားပါတယ်ဆိုတော့ဘာဒီဆွေးနွေးကြမလဲဆိုတာတကယ်လို့ဆွေးနွေးပြီးတော့သူတို့ကိုဆွေးနွေးဖို့ဒီ EOS ကနေလက်ခံထားပြီဆိုရင်ဆွေးနွေးနိုင်မှာကအဓိကလက်ရှိနိုင်ငံရေးအချက်တဲထက်ကဒီရှင်းပေးခပ်ပြောင်းလူမှုရေးအခက်ခဲပြီးတော့ကိုဗစ်ကိစ္စစတာဖြစ်အဲ့ဒီငင်းချမ်းရေးလုံငန်းစင်တို့ကလက်ကျန်လုံငန်းအဲ့ဒါတွေလူမှုရေးနဲ့ပတ်သက်တဲ့အဲ့ဒါတွေတော့ပဲဆွေးနွေးနေတော့ဆွေးနွေးနိုင်ပါပေါ့တခြားနိုင်ငံရေးကိစ္စတွေလုံခြုံရေးကိစ္စတွေကတော့ဆွေးနွေးနိုင်ဖို့ကတော့ကျွန်တော်ကတော့သိတော့မထင်ဘူးပေါ့နော် NUG အစိုးရရဲ့တိုင်းတိုင်းရဝန်ကြီးဒေါက်တာဆက်လိုင်းလျံမုံစာခေါင်းကတော့စစ်ကောင်စီအနေနဲ့ပြည်သူလူထုအပေါ်အကြမ်းဖက်တပ်ဖြတ်မှုတွေရပ်တန့်ပြီးအာဏာသိမ်းတာမှားယွင်းကြောင်းဝန်ခံဖို့နဲ့ပြည်သူလူထုကိုအာဏာပြန်လွှဲအပ်ဖို့လိုတယ်လို့ဆိုပါတယ်
မြောက်လိုက်နေနဲ့သူလောက်နိုင်တာဒီချိန်မှာငါအာနာတိမ့်တာဟားပါတယ်ဆိုပြီးတော့လူထုကိုဝင်ချက်တောင်းပန်ပြီးတော့ပြည်သူလူထုရွေးကောက်တင်မြှောက်ထားတော့အစိုးရထံမှာအမြန်ဆုံးအာနာထွေးပြောင်းပေးပါအကယ်လို့PPSC မှာပါတဲ့လူတွေတော်လကောင်းစီကောင်းစီမှာပါတဲ့လူတွေတော်လကောင်းတိုင်းပြည်ကိုငင်းချမ်းစေခြင်းရင်အဖြစ်ရှာခြင်းလေဆိုရင်မင်းအောင်ထိုင်ကိုတွားပြောပါသူလောက်ရက်တွေလုံးဝဖားနေတယ်လူထုအပေါ်မှာတောင်းကျမ်းတဲ့လို့လူထုကိုတက်ဖြစ်တဲ့လို့လူထုရဲ့ဥဝင်တွေကိုဖျက်ဆီးတဲ့လို့ကိုအမြန်ဆုံးရက်တမ်းပြီးတော့လူထုထံမှာအမြန်ဆုံးအာဏာရက်ပြန်ထွေးပေးလိုက်ပါဒီနီလန်ပဲရှိတယ်ဒီနီလန်တစ်ခုပဲရှိတယ်မင်းအောင်ထိုင်ကလွေလွေကူကူလှုပ်လှုပ်ရတဲ့နီလန်ဖြစ်ပါတယ်လို့ဆိုတော့အဲ့ဒီမင်းအောင်ထိုင်ကူတော့ဘာမှမပြောဘူးဆိုတော့ပြည်သူလူထုတွေကိုကူကူကာကွယ်နေတာကိုသွားပြစ်တင်တဲ့ပုံစံငင်းချကြီးစကားကိုပြောတဲ့ပုံစံဟိုဒီဒီဒီချိန်မှာလေချူသွေးပြီးတော့မှဟိုစကားပြောရမယ့်ချိန်မဟုတ်ဘူးလေချူသွေးရမယ့်ချိန်မဟုတ်ဘူးအဲ့ဒီတွေ့ကြအောင်ပြက်ပြက်သားသားပဲအားလုံးကတနိုင်ငံလုံးကပြည်သူလူထုတွေလုံးကပြူထုတရားလုံးနဲ့ကျွန်တော်တို့အတူတကွရက်တည်ပြီးတော့မင်းအောင်ထိုင်ကိုအမြန်ဆုံးအာဏာထွေးပြောင်းပေးပါလို့ပြောဖို့ကလွယ်လို့တခြားဘာမှမရှိဘူး